ဒီ video မှာပေါ့နော်ကျွန်တော်ဒီ psychometric chart ပေါ်မှာကျွန်တော်တို့ missing error တွေကိုဘယ်လိုစစ်မလဲဆိုတာကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ပုံမှန်ဆိုလို့ရှိရင်ကျွန်တော်လုပ်ခဲ့တဲ့ project အများစုဟာဒီ return air နဲ့ကျွန်တော် treat the fresh air ပေါ့နော် MAU ကထွက်လာတဲ့ fresh air နဲ့ရောတယ်ဆိုပြီးမဲ့လို့ကျွန်တော်ဒီအခု video မှာတော့အားလုံးပို့ပြီးတော့မြင်တာအောင်လို့ကျွန်တော်ဒီ outdoor air နဲ့ return air နဲ့ missing ဖြစ်တဲ့အနေအထားမှာပေါ့နော်ဒီ missing ဖြစ်သွားတဲ့အချိန်မှာအသစ်ဖြစ်ပေါ်လာတဲ့ဒီ miss air ရဲ့temperature နဲ့တခြားဒီ properties တွေကိုဘယ်လိုဖတ်မလဲဆိုတော့ကျွန်တော်ဒီ psychometric သုံးပြီးဘယ်လိုဖတ်မလဲဆိုတော့ပြောပြသွားမှာဖြစ်ပါတယ်အဲ့တော့အခုဒီမှာဆိုလို့ရှိရင်ကျွန်တော်ကဒီ outdoor air ကို 2000 cmh 33 degree celsius နဲ့ 75% RH လို့ယူဆပြီးတော့ return air ကိုတော့ 8000 cmh နဲ့26 degree celsius 52% RH လို့ကျွန်တော်ယူဆပြီးတော့missing လုပ်ပြမှာဖြစ်ပါတယ်အဲ့တော့ outdoor air က 2000 cmh ဖြစ်ပြီးတော့ return air က8000 cmh ဖြစ်တဲ့အတွက်ကြောင့်မလို့ total air flow ကဘယ်လောက်ဖြစ်သွားမလဲဆိုတော့ outdoor air plus return air ဘယ်လောက်ဖြစ်မလဲဆိုတော့2000 cmh အပေါင်း8000 cmh ဆိုတဲ့အတွက်ကြောင့်မလို့ total ဒီ10000 cmh ဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ missing air ပေါ့နော်ကျွန်တော်တို့ဘယ်လိုစစ်မလဲဆိုတော့ပထမဆုံးကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒီ outdoor air ရဲ့ဒီ properties ပေါ့နော်ဒီ33 degree နဲ့ 75% RH ကိုကျွန်တော်ဒီ psychometric chart ပေါ်မှာ point တစ်ခု plot ချပါမယ်အဲ့တော့ကျွန်တော်ဒီမှာကျွန်တော်ဒီဟာလေးကိုသုံးပြီးရပါတော့ဒီမှာကျွန်တော် plot ချမယ်အဲ့တော့ကျွန်တော်ပထမဆုံး33 degree ဆိုတဲ့အတွက်ကြောင့်မလို့ဒါက drum bed temperature ဖြစ်ပါတယ်အဲ့တော့31 32 33ဆိုတဲ့အတွက်ကြောင့်မလို့ဒီမှာကျွန်တော်33 degree မှာကျွန်တော်ဒါline တစ်ကြောင်းချမယ် okay အဲ့တော့ကျွန်တော်ဒီမှာ outdoor air ကို green color လေးနဲ့ကျွန်တော်ပြထားမယ် okay ပြီးရင်သူကဒါကအပူချိန်က33 degree ပြီးတော့သူ့ရဲ့ RH ပေါ့နော်ဒီ relative humidity က 75% ဆိုတဲ့အတွက်ကြောင့်မလို့ဒီမှာ90နဲ့80ကြားထဲမှာဖြစ်တဲ့အတွက်ကျွန်တော်ဒီကြားထဲမှာကျွန်တော်နောက်ထပ်ပေါ့နော် estimate ခံမှန်းပြီးတော့ပေါ့နော်line လေးတစ်ကြောင်းကိုကျွန်တော်ဒီမှာ85%ဆိုတဲ့အတွက်ကြောင့်မလို့ဒီမှာ90နဲ့80နဲ့80ချားထဲမှာပေါ့နော်ကျွန်တော်နောက်ဒီ85ဆိုတော့ကျွန်တော်ဒါခန့်မှန်းရေးဒီမှာတစ်ခုချပါမယ်ပြီးလို့ရှိရင် return air condition က26 degree ပြီးတော့ 52% RH ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာပါဆွဲမလဲဆိုတော့26 degree မှာကျွန်တော် line တစ်ကြောင်းဆွဲမယ်okay အဲ့တော့ဒီမှာ26 degree မှာကျွန်တော် line တစ်ကြောင်းဆွဲတဲ့အခါမှာကျွန်တော်ဒီ return air ကိုကျွန်တော်ဒီမှာအနီအောင်လေးနဲ့ပြပါမယ်အဲ့တော့ပြီးတော့သူ့ရဲ့ RH က 52% ဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာ60ဒီမှာ50ပြီးရင်50နဲ့60ကြားထဲမှာ52ဆိုတော့ပေါ့နော်ခန့်မှန်းကြည့်ကျွန်တော်ဒီ52ဆိုတော့ဒီလောက်လောက်မှာokay ဒါကျွန်တော်တို့ application နဲ့ဆင်မယ်ဆိုရင်တော့ဒါအဖြစ်အတိအကျထွက်ပါတယ်အဲ့တော့ကျွန်တော်ဒီမှာဒီလိုဆိုပြီးတော့ကျွန်တော်နှစ်ခုရပါပြီ point နှစ်ခုဒါက outdoor air point ဖြစ်ပြီးတော့ဒါက return air point ဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်တစ်ဆင့်အနေနဲ့ဒီ point နှစ်ခုကိုဆက်ပြီးတော့ line တစ်ချောင်းဆွဲမှာဖြစ်ပါတယ်အဲ့တော့ဒီ line ကိုတော့ကျွန်တော်เนาะတခြား color လေးနဲ့ကျွန်တော်ဆွဲမယ်အဲ့တော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော် okay ဒီမှာအပြောင်လေးနဲ့ပေါ့နော်ဒီ line လေးကိုကျွန်တော်ပြမယ်okay ဒါကျွန်တော်ဒီဟာလေးဟိုပေါ့နော်ဒီလို line တစ်ကြောင်းဆွဲပြီးသွားပြီပေါ့ဆွဲပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကအခုပေါ့နော်ကျွန်တော်တို့အပြင်ဘက်အပူချိန်33 degree ရှိတဲ့လေနဲ့ 75% ပေါ့နော် RH ရှိတဲ့ဒီလေတို့နဲ့ဒီ return air 26 degree နဲ့ 52% RH ရှိတဲ့လေကိုနှစ်ခုရောလိုက်တဲ့အခါမှာအသစ်ဖြစ်လာတဲ့လေကိုစစ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမြင်းလေးတစ်ခုဆွဲပြီးသွားပြီဒီ point နှစ်ခုဖြတ်ပြီးမြင်းကြောင်းတစ်ကြောင်းဆွဲပြီးသွားတဲ့အချိန်မှာကျွန်တော်တို့ကဒီ missing air ကဒီမြင်းကြောင်းပေါ်မှာရှိမှာပါအဲ့တော့ဒီဆွဲထားတဲ့မြင်းပေါ်မှာရှိမှာပေါ့နော်ကျွန်တော်တို့နောက်တစ်ဆင့်ဘာလုပ်ရမလဲဆိုတော့ဒီမြင်းရဲ့ distance ကိုကျွန်တော်တို့တိုင်းပါမယ်တိုင်းမယ်ဆိုတော့ဒီမှာကျွန်တော်ဒီ measurement tool လေးနဲ့ပေါ့နော်ဒီ measuring tool လေးနဲ့ကျွန်တော် tools လေးနဲ့ကျွန်တော်တိုင်းလိုက်မယ်တိုင်းမယ်ဆိုတော့ကျွန်တော်ဒီ unit တွေကိုကျွန်တော် millimeter နဲ့လိုချင်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာ millimeter ထည့်ထားပါတယ်ကျွန်တော်လိုချင်တဲ့ distance ကဘယ်ကနေဆိုဒီကနေဒီအထိဖြစ်ပါတယ်ဒီအထိပေါ့နော်အဲ့တော့သူ့ရဲ့ခန့်မှန်းရေး distance ကအခုဒီမှာပေါ့နော်ပြလိုက်မယ်ဆိုရင်တော့ဘယ်လောက် millimeter ရှိလဲဆိုတော့နော်ဟိုဒီ distance ကိုကျွန်တော်ဒီမှာ click နှိပ်လိုက်လဲပြထားပါတယ်စုစုပေါင်းကပေါ့နော်
ဒီကနေဒီအထိကဒါ85ဒသမခွန်3မီလီမီတာပေါ့နော်ဒါ85ဒသမခွန်3မီလီမီတာဆိုပြီးတော့ရှိပါတယ်အဲ့ဒါအဲ့တော့ကျွန်တော်ဒါလေးကို click နှိပ်လိုက်ပါเนาะကျွန်တော်သူ့ရဲ့ distance ဒီမှာ88.15ပေါ့sorry ဒီမှာ88.15 mm ဆိုပြီးရပါမယ်အဲ့တော့ဒါလေးရသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီစုစုပါပေါ့เนาะ total air ဟိုဒါ percentage ဘယ်လောက် missing ဖြစ်ထားလဲဆိုတော့ကျွန်တော်ပြန်ကြည့်ပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင် outdoor air နဲ့ return air မှာ okay outdoor air က2000 cmh ဖြစ်ပြီး return air က8000 cmh ဖြစ်ပါတယ်အဲ့တော့ပြောရမယ်ဆိုရင် total air flow က10,000 cmh ဖြစ်တဲ့အတွက်ကြောင့်မလို့ percentage အနေနဲ့ကြည့်မယ်ဆိုရင်ဒီ10,000 cmh ထဲမှာ outdoor air က2000 cmh ပါပြီးတော့ return air ကဒါ8000 cmh ပါဝင်နေပါတယ်အဲ့တော့ကျွန်တော်တို့ကဒီ missing point ကပေါ့နော်အခုဒီမှာဆိုလို့ရှိရင်ကျွန်တော် common sense အနေနဲ့တစ်ခုသတိထားမှာကတစ်ခုကလေကပို့ပြီးပူတဲ့လေနဲ့ပို့ပြီးအေးတဲ့လေနှစ်ခုပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒီအေးတဲ့လေရဲ့ပမာဏများနေတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ဒီ missing point ကဒီပို့ပြီးတော့အေးတဲ့ဘက်မှာရှိနေမှာဖြစ်ပါတယ်ဒီပမာဏများတဲ့ဘက်မှာရှိနေမှာပေါ့နော်အဲ့တော့ဒီနှစ်ခုမှာဆိုရင်ဘယ်လေကပမာဏပိုများလဲဆိုတော့8000 cmh တောင်ရှိတယ်ဒီ return air ပမာဏကပိုများတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ဒီ missing point ကဒီ return air ဘက်ကိုရှိတဲ့ point ကိုပို့ပြီးတော့နီးကပ်နေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒါဆိုလို့ရှိရင်သူက return air ကဘယ်လောက် percentage ဖြစ်လဲဆိုတော့8000 cmh ဆိုတဲ့အတွက်ကြောင့်မလို့ဒါ 80% 1000ရဲ့ 80% အထိရှိပြီးတော့ outdoor air က 20% ရှိပါတယ်အဲ့တော့ကျွန်တော်တို့ကဒီ point ကဒီမှာရှိမှာဖြစ်ပါတယ်အဲ့တော့88.15ရဲ့ပေါ့နော်ဟိုဒါ8ဟိုစားပေါ့ဘယ်လောက် percentage လဲဆိုတော့ဒါ 80% ပေါ့နော်ဒါမို့ 20% နဲ့ယူလိုက်ရပါတယ်88.15ရဲ့ဟိုစားပေါ့နော်20% ဆိုလို့ရှိရင်ဘယ်လောက်ဖြစ်မလဲဆိုတော့ကျွန်တော်ဒီမှာ calculator မှာတွက်ကြည့်ရင်လည်းရပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်တော့88.15ရဲ့20% ဒီ19.63 mm ဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီကနေပေါ့နော်ကျွန်တော်ဒီ distance ကနေ19.63ကိုကျွန်တော်ဒါ measurement လေးတခုကျွန်တော်တိုင်းလိုက်ပါမယ်ဘယ်ကနေလဲဆိုတော့ဒီကနေဖြစ်ပါတယ် okay 19.63ဆိုတော့ okay ဒီလောက်မှာပေါ့နော်Okay ဒါသူ့ရဲ့ distance က okay ဒါ19.6လေးပေါ့နော်အဲ့တော့ဒီ point မှာဒါ missing point ကရှိမှာဖြစ်ပါတယ်အဲ့တော့ဟိုဒါကကျွန်တော်ကဒီမှာဒါဒီ screen မှာတိုက်မြတာဖြစ်ပါတယ်တကယ်လို့ကိုကအပြင်မှာပေါ့နော်ဒီ psychrometric chart ကို print ထုတ်ထားပြီးတော့ဟိုတိုက်မယ်ဆိုလို့ရှိရင် PM လေးနဲ့ချပြီးတိုက်မယ်ဆိုရင်ပို့ပြီးတော့ဒါတိတိကျကျအဖြေထွက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီ19.63 mmပေါ့နော်ဒီ point မှာအဲ့ဒီကိုဖြတ်ပြီးတော့ကျွန်တော်ဒါ line တစ်ကြောင်းကျွန်တော်ဆွဲလိုက်မယ် okay အဲ့တော့ဒါပြောရရင်ဒါကျွန်တော်တို့ရဲ့ဒါ missing point ဆိုတော့ distance လေးပေါ့နော်ဒါကျွန်တော်တို့အဲ့ဒါကိုရမှာပေါ့ဒီမှာဆိုလို့ရှိရင်okay ဒီလောက်မှာပေါ့နော်ဒါကျွန်တော်တို့ဒီ missing air properties ကကျွန်တော်ဒီနေရာမှာဆိုပြီးတော့ point လေးတစ်ခုရမှာဖြစ်ပါတယ်အဲ့တော့ဒါ missing air temperature ကအခုဒီမှာဖတ်မယ်ဆိုလို့ရှိရင်25 26 29ဒသမဥစားရှိပါတယ်27.5လောက်ရှိမှာပေါ့နော်ဒါ missing air temperature ကအဲ့တော့ကျွန်တော်ကဒီမှာကျွန်တော်ရေးလိုက်ပါမယ် missing air temperature ဒီmissing air temperature ကဘယ်လောက်ဖြစ်မလဲဆိုတော့အခုကျွန်တော်ဒီမှာဖတ်ထားတဲ့ point အရာပေါ့နော်25 26 27.5 လောက်ရှိမှာပေါ့ okay အဲ့တော့ဒီမှာကျွန်တော် 27.5 degree
okay ဒါကျွန်တော် missing air temperature နောက်တော့ဒီ point မှာပဲသူ့ RH ပေါ့နော်RH သူကဘယ်လောက် percentage ဖြစ်မလဲဆိုတော့အခုကျွန်တော်ဒီ point က50နဲ့80ကြားဆိုတော့အခုဒီမှာကြည့်မယ်ဆိုရင်ဒီ60 line ပေါ်မှာတော့ရှိရပါတော့အဲ့တော့သူကဘာဖြစ်မလဲဆိုတော့ဒါကတော့60% okay RH ပေါ့နော်ဒါ missing ဒီ RH တန်ဖိုးလည်းကျွန်တော်တို့သိပါပြီ okay အဲ့တော့ကျွန်တော်ဒီ point ကနေပြီးတော့ကျန်တဲ့တခြားဒီ miss air psychrometric properties တွေဖြစ်တဲ့ဒီ enthalpy တို့နောက်ဒီ specific volume တို့ဒီ moisture content okay စတဲ့ဒီ wet bed temperature dew point temperature ဒါတွေအကုန်လုံးကိုကျွန်တော်တို့ဒီကနေပြီးတော့ဆက်ပြီးတော့ဖတ်မယ်ဆိုရင်ဒါဖတ်လို့ရပါပြီအဲ့တော့တကယ်လို့ဒီ psychrometric သုံးပုံပေါ့နော်အဲ့တော့အသေးစိတ်သိချင်လို့ရှိရင်ကျွန်တော်ပြီးရင်ဒီ video မှာလည်းကျွန်တော် link တစ်ခုပေးထားမယ်ပေါ့ကျွန်တော်ရေးထားတဲ့ဟာရှိပါတယ်အဲ့ဒီ link ကနေသွားဖတ်ပြီးတော့ပြန်ပြီးတော့လေ့လာမယ်ဆိုရင်ဒါပြန်ပြီးတော့ကိုပြန်လေ့လာလို့ရပါဘောเนาะဒါဘယ်လိုသုံးရမလဲဆိုတော့သိသွားပါလိမ့်မယ်အဲ့တော့ကျွန်တော်ဒီနေ့မှာတော့ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲကျွန်တော်ရပ်လိုက်ပါမယ်နောက်အပတ်တွေကြာလို့ရှိရင်ကျွန်တော်ဒီ miss air properties ကိုပဲကျွန်တော်ဒီ application ကိုသုံးပြီးတော့ဘယ်လိုဖတ်မလဲဆိုတာကိုကျွန်တော်ထပ်ပြီးတော့ဗီဒီယိုတစ်ခုတင်ပေးသွားမှာဖြစ်ပါတယ်အားလုံးကိုဒါကျေးဇူးတင်ပါတယ်